ကောင်းဆုံးဖြစ်နေဘူးဘုရားရှင်အလိုလိုရှိတယ်အစင်မပြတ်ဆိုတဲ့ကောင်းဆုံးလေးဘာလို့နာမည်ဒီလိုပေးထားလဲအစင်မပြတ်ကျွန်တော်ခရစ်ယာန်ယုံကြည်သူတယောက်ရဲ့တက်တာမှာအမြဲတမ်းဖြစ်နေရမယ်အရာတွေညှို့နေရမယ်အရာတွေတော့ဘုရားကနေကျွန်တော်ဆက်လက်ပြီးတော့မှခံယူပေါ်နေဖြစ် What Christian can do to do always ဒီကောတဆယ်စတော့လူနိုင်ဖြစ်တဲ့သောစုံစမ်းသောဖြစ်ခြင်းကိုဒါတို့တွေခံရကြ၏အဲ့တော့ကျွန်တော်တို့ကဘယ်လိုဆိုတော့လူနိုင်ဖြစ်တဲ့သောစုံစမ်းသောဖြစ်ခြင်းပဲခံရပါတယ်အဲ့တော့လူသားတယောက်အနေနဲ့ရင်ဆိုင်ရမယ့်အရာဖြတ်သန်းရမယ့်အရာအတွက်ဖြတ်သန်းရတဲ့တတ္တိရှိကိုဖြားရှင်ကောင်းချီးပေးပါစေအာလောရယာကျမ်းစာက လူသားတယောက်အနေနဲ့ချက်ကြုံရမယ့်ကိစ္စရှိတယ်။ရင်ဆိုင်ရမယ့်အရာတွေရှိတယ်။တွေးကြုံရမယ့်အရာတွေရှိတယ်။အဲ့ဒီအရာအောင်ကြားတဲ့မှာနောက်တစ်ပတ်တော့ကောက်ပြောတယ်။လူနဲ့ဖြစ်တဲ့သောစုံစမ်းသောဖြစ်ခြင်းကိုဒါတို့ကိုခံရချင်ဖြစ်။ဖျားတဲ့ခင်ဗျ။လူအနေနဲ့ကြုံခံစားရတဲ့လူသားအနေနဲ့ဖြစ်တဲ့အရာရှိတယ်။ဒါပေမဲ့ဒီနေ့ဒီမှာခိုင်နေတဲ့သူ ကိုယ်ပင်ကိုပြောလိုက်ပါသင်ဟာတမန်သူတော်မဟုတ်ဘူးအာလောရယာသင်ဟာတမန်သူတော်မဟုတ်ဘူးဘယ်ကဲသို့သူတည်းဆိုတော့အသက်ရှင်တဲ့ဘုရားနဲ့ထိပ်တွေ့ဆက်ဆံတော်သူဖြစ်တယ်ဟာလောရယာအသက်ရှင်တဲ့ဘုရားနဲ့ထိပ်တွေ့သက်ဆိုင်တဲ့အတွက်ကြောင့်မလို့ဘုရားသခင်ဒီသစ္စာနဲ့ပြည့်စုံတော်မူသည်ဖြစ်၍သင်တို့မခံနိုင်သောစုံစမ်းသောဖြစ်ခြင်းကိုသင်တို့၌ ရောက်ဆိုင်တော်မှာအခွင့်ဝိတော်ကုန်ဘူးဟာလေလုယာဒီစုံစမ်းသောဖြစ်ခြင်းတော်ခံရတယ်ကျွန်တော်ဖြစ်ကျွန်မဖြစ်မခံနိုင်တော့ဘူးဆိုတဲ့သူများဒီဘက်မှာရှိတာစုံစမ်းသောဖြစ်ခြင်းမခံနိုင်တော့ဘူးဆိုတဲ့သူရှိမယ်ဆိုရင်ဘယ်ရာကမှားပါ့မလဲစံစာမှားပါ့မလဲစံစာကဘာလို့လဲမခံနိုင်တာ ဘယ်လိုလဲဒါကြောင့်မလို့ကျွန်တော်ရဲ့နှုတ်ကငါတို့ဖြစ်မခံစားနိုင်တော့ဘယ်တော့မှမပြောဘူးကိုဖြတ်ရှင်ကောင်းချီးပေးပါစေ။ပြောရင်လည်းသင်ဟာလိန်တာဖြစ်တယ်။ဘာကြောင့်လဲကျမ်းစာကမခံနိုင်တာမပေးဘူးသူပြောပြီးသား။ပြောပြီးသား။ဒါကြောင့်မလို့ရေဆန်ရတဲ့အရာဖြတ်သန်းရမယ့်အရာအားလုံးအတွက်ပြုံးပြုံးလေးဖြတ်သန်းရင်ကောင်းလား။မျက်နှာကြီးမဲ့ပြီးတော့မှဖြတ်သန်းရင်ကောင်းလား။ ခေချားနေမှာတောကလေးချားနေမှာမုံတိုင်းလေးချားနေမှာပြဿနာလေးချားနေမှာစုံစမ်းရေးဆိုတဲ့အရာတွေချင်းမှာဖယားကတစ္ဆာနဲ့ပြည့်စုံတဲ့ဖယားကိုကိုယ်ဝန်ကြီးကဖြစ်တဲ့အတွက်ဘုရားသခင်ကမခံနိုင်တာကိုမပေးဘူးတစ်ခါလေချိုးအပြားကိုဆူတောင်းလိုက်တယ်ကိုရောရေမလုပ်ပါနဲ့မခံနိုင်လို့ဘူးတော့မပြောပါဘူးဖယားကမခံနိုင်တာမပေးဘူး ဒါကြောင့်မလို့ကျွန်တော်ရဲ့ဘဝတက်တာကမျက်နှာမဲ့နေရမယ့်အခြေအနေရှိလို့ဖြစ်ရှင်ကောင်းကြီးပေးပါစေ။ဟာလေလုယာ။ယေရန်ပြုံးပြုံးနေနဲ့ဘလောက်ပဲတောကကြီးမုန်တိုင်းတွေရှိစေအဲ့ဒီရှားတဲ့မှာအမြဲတမ်းကျွန်တော်ဝမ်းမြောက်နေဖို့ဖြစ်တယ်။ဒါကြောင့်စုံစမ်းသောဖြစ်ခြင်းအရာတွေကဘာပေးထားပါသလဲ။တောကကြီးကလည်းပေးထားတယ်။တခါလေကျွန်တော်ရဲ့တက်တာကစုံစမ်းနေတော့တဲ့မှာပဲတည်ရုံမလို့လို့
ไอ้ลั้นโหกินโหอเยจีเนี่ยไอ้ลั้นก็ทั่วจักโหอเยจีเนี่ยบะรู้ทั่วยามะเลยสุดาได้นึกก็บัดต่อเนี่ยมาอกังเส้นชื่อปิดาဖြစ်တယ်ဟာမေလို့ရဘလောက်ပဲမြင်ကြနေပါစေထွက်ပေါက်လို့ရှိတယ်အချင်းကြောင့်မြန်မျိုးစัจကြတော့เนาะတချို့ကောင်းစင်နေဆိုတော့မမှီးဘလောက်ထွက်ပေါက်ဆိုတဲ့တချင်းနေတော့ရှိတယ်ထွက်ပေါက်လို့ရှိပဲပြေလောင်ချင်းခံရတဲ့အသက်တာကအမတန်မှကြောက်စရာကောင်းတယ်အချင်းချခံရတဲ့အသက်တာနဲ
ဆောင်းရမနာကကျွန်တော်တို့အချင်းချပြစ်ချင်တာဖြစ်တယ်။နောက်မှာပိတ်တော်မှုတစ်ခုတည်းမှာထက်ထားလိုက်ချင်တာဖြစ်တယ်။ဝမ်းနေလေဆိုတဲ့ဒီဝမ်းနေချင်းထဲမှာပဲတစ်ချိန်လုံးစဉ်းစားပြီးမျက်ရည်ကျပြီးကြာဆောင်ရင်းနေများခံစားရင်အဲ့ဒီထဲမှာပဲနေပြီးဘယ်တော့မှမအောင်မြင်တော့မဲ့အခုလို့မနာကတစ်ခါလေးတော့ခတ်ထားချင်တယ်။ဒါမဲ့အထက်ကိုချိန်လိုက်ပါ။ဟာလေလုယာ။အာမင်။သူကသစ္စာနဲ့ပြည့်စ
ကျွန်တော်တို့အစင်မြဲ
스토치윙이래 파야한테 도배하는 방법이 맞습니다. 네. 내일 주의로 조세제가 아프에 왜이러고 내일 삼거두디 애정으로 아깨에서 이들이라 묘고 삼거두디 나이 이렇게 심한 마무 도배한테 남아 보지 마세요. 내가 사랑하는 세대지 하야나 이고 내일이다가 내정 망하게 할렐루야. 배양이 나이 받아라. 망할고 때배양이 나이 받아라. 양신 강의 배우하세. 할렐루야. 저러고 싸우네 차오라 배양아. 나이정 망할. 애틀라우티 저러고 치대 차오라 배양이 두께하는 마공신 마시. 미바리 나도 미고 치대 수에 미바리 양신이 예. 미바리가 마다 카드리. 내꺼에 비단에 클리니 앞에 소셜과가 안녕하십시오. 파양킹하고 저러고 성취비에 나자고 까나 아생 저러고 성비니도 파양가 안녕한 깨진진다 따네 성으로 성이래 막게는 우수에 마음으로 양 저러고 그래 비약킹하 저러고 성에 성비에 깨진진다 따네 파양을 두배양을 마음으로 지마시 이래봐 이래봐 아따오냐네 용가나미소네 เกเรบาบาเพื่อนสุดที่นัดเที่ยวอายาปายาตัวเองอะไรนะเบี้ยห้องสุดไม่ว่าไอ้ข้าจะมาเกเรบุยาจรรุกุชิตเดพยานาเชเกบีเดพยานาเทมเจเดฮาเลลูยาตูกะอนาคตีโรมาเกบีเดพยานาเดจูพยานามาโกจีมาสีแต่ชอบที่นี่อาบิชิลุงเงี้ยพี่ยูจีพี่ยาวชาพี่ยาวไม่มาพี่ยาวเยสันเนียเดติงเฮเดเคเคเดมาเจตนาเดมา ထာဝရဘုရားကသင်ယုံတဲ့ဘုရားကသင်ကိုကယ်နိုင်တယ်ဆိုတာယုံဖို့ဖြတ်ချက်ကောင်းပြီးပါစေ။တခါလေကိုယုံတဲ့ဘုရားကသူ့ကိုကယ်မယ်လို့မယုံတာပြဿနာဖြစ်တတ်တယ်။ဘာသာပဲယုံလဲဆိုတော့တမလုံးကယ်တင်ခြင်းတော့ပဲယုံတာ။ယေရှုခရစ်တော်ကလည်းဒီခံမြောက်ခြင်းအကြောင်းသက်ရှင်ခြင်းအကြောင်းရှိအားအပိုင်ရာ။တင်လို့တော့လေရှင်နေပြီ။တခါလုံးယေရှုကတင်လို့ဆင်းရဲလို့ပြန်နေမရှိနဲ့။ဘုရားခင်ကိုယုံကြ
tem melhor na que tem a melhor né leste e ensaia né tem a monte muito pouco tema sim que é de dar que na ideia de asa eu não vou fazer tudo com tudo bem assim porque Jesus está mandando também que era bom leste boa Jesus foi lá e que tem gente outro que tem gente no fato outro não há água no chão a pia são que era gente aleluia não como não tanto e curto então tu há cunhi bem de massa bem de que tem bem de yonji jin sait de ku le shi ma tin yin sai ya le a ya le ga tu jesus tu bi go me ma sa go me taw ra bya phit le shin a phoe me kan ni sat de a ngai le sat ne na lo ma phat daw no lazaru tu te bo le kha ba le ye shi yesu phit daw ga ma ko le su le kha ma phat mi lo ko lo ha le chu lo ye sa ga ko a sin ma bye na taw le su lo chu lo ti ယုံကြည်ခြင်းနဲ့ဘုရားသခင်အနံ့ပြီးတဲ့အခါလာစုထွက်ခဲ့စွဲကလာစုထွက်လာတာဖြစ်တယ်။ဒီနေ့ကျွန်တော်တို့ကလည်းသခင်ယေရှုခရစ်တော်ဟာအဖခင်တော်နဲ့တန်ရှင်တော်ဝိညာဉ်တော်နဲ့တလုံးတဝါနဲ့ဖြစ်တဲ့သူဘုရားနာမကိုကြီးပါစေ။ယေရှုခရစ်တော်ရဲ့နာမအားဖြင့်အယံယံကိုရင်ဆိုင်ပါ။သခင်ယေရှုခရစ်တော်ကအဖခင်တော်နဲ့တသားနဲ့ဖြစ်တယ်။ပြုသမျှအရာအလုံးအစင်မပြတ် ကောင်းကြီးခံစားမှုရဲ့ယေရှုခရစ်တော်ကိုအစင်အားကိုယ်တော်များဖြစ်ဖို့ဘုရားကထားရတဲ့ကောင်းချီးပေးပါစေ။နှစ်ကောင်းကနေနှစ်အငယ်၁၄ကိုကြောက်ချူခါရအောင်။ငါတို့ဒီခရစ်တော်နဲ့အတူအောင်ဝဲကိုအစင်ခံစေခြင်းကလည်းတော့ဘုရားသခင်ကိုသိခြင်းအမွေးအကြောင်းကိုငါတို့အားဖြင့်အယံယံတို့၌နံ့ပြားစေခြင်းကလည်းတော့ပြုတော်မူသောဘုရားသခင်ယေရှုတော် ချင်းမွန်ချင်းရှိစေလေနာရုခရစ်တော်နဲ့အတူအဝဲကိုဘယ်လောက်ခံပါလဲအဲ့ဒါဘုရားသခင်ပြင်ဆင်ထားတဲ့ကောင်းခြင်းသိဖို့ဖြတ်ရှိဖို့ကောင်းခြင်းပေးပါစေအဝဲဘုရားခါကတော့အဝဲဒီခါကတော့မအောင်မဟုတ်
예수 그리스도 앞에 그리스도의 아들로 아우의 생각으로 접지다. 할렐루야. 아멘. 나 자신의 변화 속에 받으시네. 아멘듯해 아멘다구 아멘듯해 아멘다구 아멘 바꾸리고 아멘듯해 하고 내일이 자주 소외 어제가니 아멘듯해 하고 가게 공연 주문이 아마 요구로마 아멘 간도도 편식하고 싶어요. 할렐루야. 그리스도네 아주 저고고래 하야나 아멘진의 아신답게 됩니다. 할렐루야. 두네 아주 이니 저로하 아웨 칸도도 싶지. 아웨가 아구 칸라이 도자 칸라이 도자 아웨 칸라이 도자 자손녀 칸라이 다뮬라 크리스도네 누구로 아웨 칸바데레 할렐루야. 그리스도네 아주 소로신 자쇼진 너와 너와 마시 피아나마 봉치바스. 할렐루야. 아멘에 예수 그리스도네 아주 저로하 พยายามอุทาตุเนตอเวสสะมะเพ็ดคันวาบุจิอะกุโรอาชิโรอาวาเลตอจาอาเนโรจาวาเลดาเมโรโฮคริสโตเนตอจูอาชิเนอาวาเลอาเนเนอาวาเลฮาเลลูยาอาเมนบาจอมเลคริสโตเนอจูผิดโอจอมผิดเยชูคริสโตเนตวาเนโอจอมผิดฮาเลลูยาอาจารย์โลโบวาอัตตะจามาเยสัญญะเนอะอะคุสิเลมา มิมิกูเปียมิเนียนเมชิคริสโตเนี่ยอเมเนียนอเวคันโกอยู่ด้วยอเพ่ยะทาปิมาลาฮาซงชงโลตุเนี่ยผิดเลยล่ะตะคันนี่ปุกกูก็ซงชงนี่เลยลูกเจตุเนี่ยก็ต้องมาตายมีก่อนป่ะยังไงเนี่ยอจูไปแม้อารมณ์อเวคันโกอยู่เผยอภิธีดาผิดฮาเลลูยาอจีเจดามาอเมเนียนมะฮู้ชื่อเนี่ยมาอเมเนียนโกเผยอภิธีอโลชื่อเนี่ยฮาเลลูยา အချင်းချင်းအကြောင်းအကျိုးဆိုင်ကနေနေရပါဆိုရင်လေအောင်မြင်သောသူဆိုင်ကနေနေတာပဲဖြစ်ရတယ်ဟာလေလုယာအာမင်ယာဒူယာနဲ့ညီတဲ့ဟောအမြင့်မှာရောက်နေတယ်ယာဒူကြောင့်ယေရှုကြောင့်အောင်မြင်သောသူဖြစ်ပါလိမ့်မယ်ဟာလေလုယာယေရှုခရစ်တော်ကြောင့်အစင်အောင်ဝဲခံဖို့ရန်အတွက်အခွင့်ရရဲ့နဲ့ကိုယ့်ကိုယ်ဆုံးရှုံးတော်သူကိုစိတ်ထဲမှာတခါတလေခံစားနေရတယ်တင့်ကိုမာနနာပြီး နောက်ဆက်ပြီးဖြစ်တယ်။မာနတတ္တမူဘေရောခမန္တာမှာနှုတ်ကပတ်ကြောအဖန်နာထောင်တော်ကိုဖြစ်ဖြစ်ရှင်ကောင်းကြီးပေးပါစေ။ကရစ်တော်နဲ့တူအဝဲအစင်။အရင်ကလည်းအော်လေခုလည်းနောက်နောက်လည်းအော်လေဦးမယ်ဟာလေလုယာ။ဧဖက်ခန်းကြီး6အငယ်17ဧဖက်6:17 เจ้าจุบะพระเจ้าสุกาลาเสสิกนโลบาเยสุตังปะทะนาจุจินอโยโยโลภิสุตังจาโทโตตองจินนาอามยอเวเยนามะสะเมตันชินตุโลสุตังเยสร้างชอกจากาลาอเสอเมอองเนเนตุเตียวเยอัตตะมานอกมาที่วัจเจเนตุเนเนียนชิ အောင်မြင်တဲ့သူတော်များများရဲ့နောက်ွယ်မှာလည်းအဲ့ဒီလူဝတ်ချက်တွေကအားလုံးလူလူမှာရှိအဲ့ဒါကပါလဲဆိုတော့အမြင်နဲ့စွတ်တောင်းနေတော်သူဖြစ်တယ်။ဟာလေလုယာ။မြင်လဲဆိုတာဒိုင်နာအောင်မြင်ပါလား။သူစွတ်တောင်းရင်းနဲ့ပါပြောပါလေ။ရှင်ရဲ့တွင်လေချသွားတယ်ကိုယ်အစိုးရတယောက်ဆိုတဲ့ခြင်းလို့ဖြစ်တယ်နော်။စွတ်တောင်းရင်က ကျေးွယ်တယ်ဆိုတော့ဘုရားရှိတယ်ဘာလဲဆုတောင်းရင်းနဲ့ချီးကွယ်တာဟုတ်ပြီနော်အရှင်တို့ဘုရားရှိတယ်ဘာလဲလုံးတော့လားဘာလို့သူဆုထားတဲ့အရှင်တို့ဒါရင်ကတော့ဆုတောင်းရင်းနဲ့ကြီးဆုတောင်းရင်းကချနေနေနေဆင်းသွားတယ်အဲ့မှာတော့ရက်ပဲသွားကြရတယ်ချနေနေနေဆင်းသွားဒါပေမဲ့အဆုံးမဟုတ်ဘူးဟာလေလုယာအဆုံးမဟုတ်ဘုရားရှင်ကြီးစွာချီးမြှောက်နေတယ် Hallelujah。ရတဲ့ဒီဘုံတော်ချီးရှောင်ပြန်ရွယ်ပြန်လေကြောက်ကြောက်ပါတယ်။သူတားမိကိုပဲကြီးကိုတတ်ပါလေ။အဆုံးကြီးကိုတတ်တယ်။တတ်တိရှိကိုရောက်စီလည်းဖြာရှင်သူတောင်းချီးပေးပါစေ။အာမင်။
ပြင်းပြမကြခင်မှာလေစုမတောင်းမဲ့နေမလားကြားရတူရတောင်းမဟုတ်နိုင်တော့ဘူးလို့ညည်ချာချင်းတဲ့ပြင်းတဲ့ကြောင်းမဲ့ကိုတော့အသိဘူးလားကိုတော့ကိုစုတောင်းရင်းနေတောင်းတယ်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 မရရှင်သေးပြင်းတဲ့စင်သွားပြီပို့ပြီးဘုံတော်ထင်ရှားတယ် hallelujah ရှင်ဒီမှာဖယားခင်ကသူ့ရဲ့လက်တော်ကိုတိတ်တက်ထင်ရှားစေတယ်သူဘုရားနာမှာတုံးချပါစေအစွန်စွန်ပွားရတဲ့နေ့ရက်တွေကကြုံရဖယားခင်ကိုမျှော်ကြည့်ပြီးတော့မှပွားလိုက်ပါဒါပြီးဘုံတို့ထင်ရှားဖို့ဟုတ်ပါလားလာစုနေမကောင်းဘူးနေမကောင်းတခင်ရှိကိုအကြောင်းကြားလားမကြားဘူးလား ချက်ချင်းကြောင်းကြားလိုက်တဲ့ခရစ်တော်ကလည်းချက်ချင်းတည်းရဒါပေမဲ့ယူရာဒီကိုကြွတော့မမူမကွာအယံရှိတဲ့အိမ်မှာခဏခဏကွာနေတဲ့အိမ်မှာဘယ်တနည်းယောဆုရကတခင်ယေရှုခရစ်တော်အမြဲဝင်ထွက်ပြီးနေသူအဲ့ဒီယောအယံရှိတဲ့သူမိသားစုနေမကောင်းကြွား ပဲချိန်မှကြွားတယ်။တေဒီလေးရည်ဖယားဘုံတော်ထင်ရှားဖို့လာစုဘယ်ကြီးသွားလိုက်ရပါသေးတယ်။အဆုံးစုံကြီးသွားလိုက်ရတယ်။နေမကောင်းလို့ခရစ်တော်ရောက်သွားပြီးပြတ်သွားပြီဆိုရင်ယူဒာဒီနာလေးငါတို့လည်းပြောင်းလို့ပါဒီမှာလည်းငါတို့လည်းစိတ်ကြီးကလေးရှိတယ်။ဘာမှဆိုတော့ဘာမှစိတ်တိုက်မှာပေါ့ယူဒာဆိုရင်ယူဒာစိတ်တိုက်မှာ။တနောက်ကတော့ကောင်းမှမှာ။တေနဲ့ခါကြတော့ဘာစေးမှာမရ ယေရှုခရစ်တော်ရဲ့ဟာလေလုယာ။ဘုရားကသူ့ရဲ့ဘုန်းတော်ထင်ရှားဖို့အဆုံးစုံရှောက်ရတဲ့နေ့ရက်ကလေးများရှိတယ်။မဆိုးဘူး။ကာလအစဉ်ဘာပါပြီးစုတောင်းတယ်။စိတ်နှလုံးပါပြီးစုတောင်းလို့တရားပြုဖို့ဖြစ်ရှင်ကောင်းကြီးလေးပါစေ။အာမင်။ကြောက်ပြမန်းတတ်ပါလား။အာမင်။ပြမန်းတယ်။ပြမန်းတွေလည်းကျွန်တော်စုတောင်းလားမတောင်းလား။တောင်းပါလေ။အဲ့ဒီအချိန်မှာစုတောင်းတာယေရှု။ စင်နလုံးပါပြီးစုတောင်းလာမကောင်းတဲ့လူစုတောင်းလာပြီ။ဒါကခရိယာတယောက်ဖြစ်တယ်။စုတောင်းရတော့မကောင်းဘူး။ဘာသိမမှန်ကြည့်လို့မကောင်းဘူး။ဒါတော့ရှားကစုတောင်းရ။စင်နလုံးပါရဲ့။အချို့ကတခါတည်းထိုင်တော့မတောင်းဘူးလို့တောင်းတယ်။တခါလေးပဲလေ။ ဘုရားကဘာသာရေးကြောက်သူကစတောင်းလို့ပဲတောင်းလို့သူသားသမီးကပြောတယ်အဖေရဲ့လိုမလို့ပါမိုင်တို့လိုတောင်းတာတိတ်အစ်မပြေတော့ဘာဘုရားရှင်ရဲ့မျက်နှာချင်းဆိုင်တာအားလားကမျက်နှာချင်းဆိုင်ပလက်အဲ့ဒီတော့မှစတောင်းတာတော့တအားပြမန်းနဲ့နေရဲ့ရှိဖြစ်တိုင်းရတဲ့တုံးပတ်တော့ဒါကပြောလို့ချက်တော့ကျွန်မသားရအောင်စင်ကလုံးပါရဲ့စတောင်းရအောင်ကျွန်ရောက်စီတိုင်းရဲ့အသက်တာဖယားကာလအစင်းလို့ပြောတဲ့အတွက်ကြောင့်လို
ခဲခဲနဲ့မှာတော့ကနေမှာစားစရာမရှိရင်လည်းကျွန်တော်ဘာလုပ်လဲစိတ်နှလုံးပါတယ်စွတ်တောင်းဖို့ပဲဖြစ်တယ်ဟာလေလုယာကိုမျှော်မှန်းတယ်လို့ဖြစ်မလားကိုတွန့်ချေထားတာကတခုဖြစ်လာတာကဘာမှမဆိုင်ရတဲ့ခါတည်းဖြစ်လာတယ်အဲ့ဒီအချိန်မှာねဘုရားကိုယ်ွယ်တော်ကိုမြေဖြစ်ကိုဖျားရှင်သူကောင်းချီးပေးပါစေဟာလေလုယာ တချို့ကအာအစင်ကြီးတဲ့ခါမှာကျတော့1 year ပြီးတော့မှဂျေဆုတော်ကြီးချီးမွမ်းတယ်တချို့ကလည်းရဟန်းအစင်ကြီးတော့ဖရာကိုမိတ်သွားတယ်အယားအယားမှာမိတ်တယ်အယားအယားမှာမိတ်တယ်အမြဲတမ်းကာလအစင်စိတ်နှလုံးပါတယ်ဘုရားကိုနောက်နောက်စတောင်းရင်စိတ်နှလုံးမချမ်းခဲ့ပါလေတော့ဒီပြောလိုက်ပါ ဘလောက်နဲ့ပြန်ပြန်မှာတော့ဘလို့အချိန်ဒီပဲကြောင့်ပြန်မှန်းမှုတွေမှန်းတယ်ဘယ်လောက်ကနေရလဲခံစားပါစေအစင်လို့ပြောတဲ့အတွက်ကြောင့်အငြင်းစိတ်နှလုံးပါပြီးတော့မှစွတ်တောင်းဖို့ဖြစ်တော့ဧကန်ငါ20ကဘာပြောလဲဆိုတဲ့ခါမှာခတ်သိန်းသောအရာတို့ဒီ၌ဂျေဇုတော်ကြီးလာပါ၏ဟုငါတို့သခင်ယေရှုခရစ်၏နာမတော်ကိုထောက်၍ခမည်းတော်ဘုရားသခင်ရှေ့ကာလအစင်မပြတ် ဘုံခံကြ။ဘုရားယေရှုခရစ်ကို ကာလ
sim a pie wo khan cha chao nyu nyu phit dan phe chao so nyen mo na da mae ya le yin ha mi da bao ma shi lo khyaung nai ne chi kae da yang ngon na ma yang ngon ma li nai ne tin chi ne mi ma ya le yin a mya yi chi mi da bao ko ma ya ko ai phit lo wa mi da bao lo ya ko tro ma le lo no ko tro ma le ai dai mai ne ma ba mi mi ne mi ai ni khyaung nai le ne de lo la အခုတစ်ချက်ဒီများမိပြည့်ရောဘယ်လိုခံစားလဲအခါလေးကဘာပြတ်တချို့ကလည်းပြောတယ်မင်းဟုတ်တယ်ပါလေဟာဝေးကနေပြီးတော့မှအခုယူထားလိုက်မြန်မာနိုင်ငံပြည်စစ်ကိုဘောနော်ဟာဝေးကနေပြီးတော့မှယူထားလိုက်ဟဲ့ဘာဖြစ်လို့ရောဟုတ်လားဟုတ်တယ်တဲ့အခုဟာဝေးကတောင်းတာမင်းပြတ်သွားပြီဆိုတော့လူရဘယ်လိုတန်ထွက်လဲဟာမင်းပြန်လာပြီဆိုတာလည်းလေဒီကဟာဝေးဒီအရေပေါ့နော်အဲ့ဒီအချိန်ဒီမှာလည်းချီးမွမ်းတယ်ကိုဖျက်ရှင်ကောင်းကြီးပေးပါစေအာမင်ဟာလေလုယာမိမို့ဆောင်ဆန်စီစာချက်တော်ငရုတ်တချို့ကတော့အမြဲတမ်းအစဉ်ပြေတဲ့နေ့ရက်တွေရှိသလိုအစဉ်မပြေတဲ့သူလည်းရှိနေပါချီးမွမ်းနိုင်ပါစေအာမင်ဟာလေလုယာမိမို့ဆောင်မှာငရုတ်ဒီချက်တော်ဆောင်နဲ့ဆောင်ရှိရင်ကြည်စုံအောင်ဘယ်သူကဖြည့်စည်ပေးမှလည်းကိုရောဖြည့်စည်ပေးလိမ့်မယ်။ဟာလေလုယာ။ကိုရောတဆွမ်းနိုင်။ကနေ့ထိကျွန်တော်တို့အသက်ရှင်နေရတာဖို့ဘုရားရဲ့ကြည်စုတော်ကြောင့်ဖြစ်တယ်။ဟာလေလုယာ။အဲကြောင့်ကြည်စုတော်ချီးမွမ်းပါဆိုလို့ရှိရင်နောက်တစ်ပတ်တော့ကဘာပြောလဲ။အမြင်အမြင်ကြည်စုတော်အမြင်အမြင်အမြင်ဝန်ခံတော်သူများဖြစ်ဖို့ဖြတ်ရှင်ကောင်းချီးပေးပါစေ။ဟာလေလုယာ။ဘုရားပြုတဲ့ကြည်စုကြောင့်အသက်တာပါ။ရည်တွဲ၍မကုန်နိုင်အောင်ရှိတဲ့အတွက်ကြောင့်ရှင်းမနေပါစေ။တိတ္တနာစကုံနာတော့ကျွန်တော်မဖတ်တော့ဘူးနော်။မချာမလန်းစတောင်းပါအမြဲစတောင်းနေဖို့ဘုရားကဘယ်လိုလုပ်ရှိတာဟုတ်ပါလဲ။နောက်ဆုံးကျမ်းစာဒီတစ်ပိုဒ်တော့အတူတူပဲဖတ်လိုက်တယ်။တိပိခန်းကြီးသုံးအငယ်15ပါစို့။စေနာလုံးလေးကတော်ရရှိဘုရားသခင်ကိုယုံကြည်ခြင်းရှိကြပါ။တဲ့တို့မျောနေခြင်းဤအကြောင်းကိုမင်းများတော့ရှိမြတ်ပါနုညံ့သောတဘောကျောင်းတော်တဘောဖြင့်ပြန်ပြောခြင်းသာကာလအစဉ်မပြတ်အသိရှိကြတော့မှချက်ဆက်တာပြောကျောင်းအသက်တာမှာပေါ်လို့အချိန်ဤအရရတိုင်းမှာသူတို့ဘာကိုတသက်ခံဝေမတော်သူများချုပ်ကိုဘုရားကတူကောင်းချီးပေးပါစေသူတို့ဘာကြွလဲကျောင်းအသက်တာကအစဉ်မပြတ်အသိရှင်ဘုရားအဘစိတ်နှလုံးထဲ၌ထာဝရဘုရားသခင်ကိုယုံကြည်ခြင်းရှိကြကြောင့်ပြုသည်များအရာအလုံးလူလူချင်းကြားမှာကြောင့်ပြုနေတယ်ဆိုတာဘုရားကိုယုံကြည်တဲ့သူနဲ့မယုံတဲ့သူကလူလူချင်းကြားမှာပြုတဲ့ဟုတ်တာအရင်ကွာချာဒါကြောင့်ဘုကဘုရားကိုယုံကြည်တော်သူမယ်အချင်းချင်းကြားမှာလည်းယုံကြည်မှုနဲ့အမြဲတမ်းကြည့်ပြီးတော်သူတွေဖြစ်ဖို့ဖြတ်ရှင်ကောင်းချီးပေးပါစေရှိရင်တမျိုးမရှိရင်တမျိုးကျော်ဆက်ဆံတတ်လူကဝင်ကြီးရှိတဲ့သူဆိုကျော်အတန်ကြီးမြင့်လားကြီးနေလားဝင်ကြီးချမ်းသာတဲ့သူနဲ့တွေ့ပြီဆိုကြီးအတက်နဲ့စကားပြောလားကြီးအနေနဲ့စကားပြောလားအဲကြီးအနေနဲ့ဟုတ်ရောနော်တိတ်အစင်မပြေတဲ့သူကိုရှိခုညီလာတောင်းမဲ့သူဆိုပါကြီးနဲ့ပြောတယ်ကြီးကနည်းနည်းတက်သွားဘာမှမဟုတ်ဘူးကြီးချပေးရမလို့ကြီးကအလိုလိုတက်သွားတယ်ဟုတ်ရောနော်ဒါကြောင့်မို့ဖယားကိုယုံကြည်တဲ့ကျွန်တော်တို့ရောက်စီတိုင်းကလူသားအချင်းချင်းကြားမှာလည်းကြောက်နေကြောက်ချမ်းမှာယုံကြည်မှုနဲ့အမြဲတမ်းကြည့်တွေ့ဆက်ဆံတော်သူတွေဖြစ်ဖို့လည်းဖြတ်ရှင်ထူကောင်းခြင်းပေးပါစေ။အထက်သူကြီးမှုယုံကြည်လို့ယုံကြည်သူကကိုယ်အောက်တိုင်းနေသားပေါ်မှာလည်းကြည်တူရဲ့စိတ်နဲ့တခါလေသူကကိုယ့်ထဲအသက်ကြီးရင်ကြီးနေတယ်ယုံကြည်တဲ့စိတ်ရှိသူဖြတ်ရှင်ထူကောင်းခြင်းပေးပါစေ။ဖယားတို့တော့ထင်ရှားမှုကြောင့်လူလောကမှာအသက်ရှင်ရဟုတ်ပါလား။ဒီလိုမျောနေခြင်းအကြောင်းကိုမင်းမြန်သောသူရှိသမျှလို့ပါ။ကြောင့်ရမျောနေခြင်းကပါမင်းအချက်အရာခရစ်တော်ရဲ့ကြွားပါခြင်း။ခရစ်တော်ရဲ့ကယ်တင်ခြင်း။ဒီနေ့ကျွန်တော်တို့တွားရမယ့်အရာအလုံးတွေကကြောင့်ရမျောနေခြင်းဖြစ်တယ်။အဲ့ဒီအချိန်မှာတဲ့သူများကလာမေးလေ။လာမေးတယ်။လာမေးတဲ့အချိန်မှာဖြစ်ချင်တော့ကိုကစုံစမ်းခြင်းနဲ့အခက်ခဲတဲ့မှာအနောက်ရှက်ခြင်းမှာတခါဒီလောကနဲ့ဒီအရေးပြဿနာအောင်မှာရှိနေတတ်ရှိနေတတ်
Ano cho lu ti yong le piao ti kwe sat sat le niao ma le. Ko a sin pye ni yin pyo de atan ne. Ko a sin ma pye tu da ma ne ti kwe de atan ga a pyao ne shi na ti. Phaya mong do chin sha hu a tet shin ni da phit to cha. Ko ga a yan ti ba ma sit tu ni yin le. Ko ma da ku pyo pya ba ma le mya ne yao. Phaya yin chi ne. Aim ma ba phit le. Le mya ne yao so aim ma ba phit le.Yang chit da ko da be chit da yang chit bi dona ni thot bi ha da kha le au ai chein ma ma ti ya ka tet la myo ma ni ba ka yau cha chit da ha ko i ni kaung ma ra shin ya ma ti di ba ha cho lu lo ya ku ti yesu do chaung ni ti chin la le chein ba chein ni chein ni ma kaung twa da lo ni chinมากองพลุเนี่ยพี่มั้ยไม่เห็นไม่ได้ครับอาจารย์ก็ไม่ใช่หรอกไม่ใช่แล้วก็หกบางมาเสียเลยนะที่ต้องกินอ่ะลูกพี่มั้ยเนี่ยยกดาได้เฉยๆเลยเนาะจ้างสารก็รู้ว่าท่านน่ะยูยูเลยทีนี้เหมียวเนี่ยจริงๆเจ้าหนูเมียนน้องกูชื่อเนี่ยก็นูเนี่ยหมดก็ยิสุคริสต์ตัวเจ้าเดียวมาสิหนูเนี่ยสิทธิ์เนี่ยเนี่ยอภิธรรมพระเจ้าสิทธิ์กับจิตวิปัสสนาพระองค์เนี่ยนามเมียเนี่ยสิจรว่าเมียเนี่ยถูกเลยสุดท้ายแค่ปฐุเพียงคลีนี่ปูเมียได้เสร็จสิอภิธรรมพระเจ้าสิทธิ์กับจิตวิปัสสนาตัวเองนี่สิเนี่ยเฉยๆจรว่าเสร็จสิทธิ์ท้าไปแล้วมาตัวเดียวไปมาสมมาไปมาเวียเปล่าๆว่าชุบก็ตัวเสียอยู่ในตัวนี้มาแล้วป่ะ ยอมยาติชาติมาก็เองก็พยายามเนี่ยใส่ในเนี่ยมาที่สอบนี้เนี่ยอกาวซ้อมเนี่ยอย่างเช่นฮาเลลูยาไม่มันเราสุดาตะบันนี้ตะคาตะคาอุสุเนต้องกาอยากจะมีชีวิตนะแต่ว่ากูเองก็อกาวซ้อมที่สอบเนี่ยนูเนี่ยเนี่ยจะไม่รู้ตัวบ่เนี่ยเปลี่ยนโยชิงกาเจ้าเนี่ยสุดาอยู่ๆชีวิตนะ ชิจาพยาบาลชิพี่แล้วมาเจ้าผู้เพียรสิเอาชีวิตมาสิแต่ช่วงนั้นอยู่ในชีวิตของพยาบาลสุดท้ายเจ้าเสียมาลูกชิบุเบลูกเดียวเลยตัวชิตัวชิตแต่ไม่พยาบาลมาเจ้าเพียรสิไม่ใช่เป็นเจ้าเพียรสิอย่างนี้พยาบาลชิเลชิอย่างนี้เจ้าเป็นเจ้าผู้รู้ได้ชิจาบุคคลฮาเลลูยายอนเจ้าสุดท้ายเดียวสิ พยายามพยายามเลยมามาเนาะด่านได้ครบเลยตอนนี้ด่านได้มีแม่ท่านจะช่องไก่ตาดีมามาอยู่อีด่านเนี่ยล่ะเนี่ยเต็มเลยสุดนอกเนี่ยจะช่องแล้วพาผู้ชื่อดีเลยเอาเลยเอาตัวไปกับผู้เพียรเชื่อมาแล้วแม่ยินดีจบผู้ป่วยเลยทาวรพยายามเมตตาชื่อชื่อฮาเลลูยาจะรู้ป่าว สัมมาสัมพุทธเจ้าเราพูดเราพูดว่าพระองค์นี้เมตตาเราชื่นชมเจ้าเราว่าเมตตาขันยังชอบดีกว่าบ้างไหมเราไม่ชอบบ้างเมตตามาขันชอบพระเจ้าสิบสามชีวิตมาสิพระองค์จะรู้ว่าชื่อเสียงเขาหรือชื่อเสียงเขาชื่อเสียงมาเก่าเนี่ยใช่ไหมชื่อเสียงพระองค์ก็ทุกพระองค์ก็มาบูชาสิจะรู้ว่าเนี่ยปุถุชนคนมาอยู่ที่ ชิบิบาเลยดูกูมาอยู่ที่ชิบิบาพยายามเห็นละยันใจอ่ะชิบูด้วยอารมณ์ร้อนชิบิบาพยายามจะทุกพยายามมาบูชาสิเมตตาจะขาดคำพูดด้วยรู้โลกละสิ่งของจับอ่ะจับตัวมินิเซนได้หรือเปล่าจูเซียพยายามฉันจะมาเรียนมาโมบิวไปนะฮะกูตอนนี้มุ่งสุดที่งานหรือเปล่าบาปใช่ไหมนี่ ใส่ใส่เดนเนอร์เอาไว้เลยน้องก็เลยต้องจ่อจ้องสู่แยกไปทับเอาฮะรู้ๆทับเอาตัวนี้เอาไอ้เสร็จแล้วกูโกงที่มาหยอกตัวแยกมันจริงเนี่ยใช่ไหมกูอยู่เปลี่ยนเส้นเล่นแล้วนี่เล่นดีตาแล้วกูช่วยแล้วกูมาบอกอยู่
Praise the Lord.